谢谢了。ja tää on ennen sen näkyy niin. Ja noin mennä päin. Tai syyli saavavi. Haluan minua vaan. Minua vaan. Tää, tiinikaa. Chililo, ni palle ni va. Alo minglava. Ta. Chililo ma da. They view stock gate go ma. Sanna pya la de. Lan kan la de.ကနပြရတဲ့သူတွေကိုတနက်နဲ့ဖြုတ်သွင်းနေနေပါခရီးနေမှာတနိုင်ကလုံးမှာကိုရကွက်ကိုရကွက်တွေကိုကိုလုံးကြီးသူတွေကထိန်ချောင်းလိုက်ပြီးတော့ကိုရက်ကွက်နဲ့ကိုအုပ်ချုပ်ပြီးတော့ဒီရှစ်လေးလုံးတော်လာရေးကြီးစားပါတယ်ခင်ခဲ့ရနေတနေပါဒီရှစ်လေးလုံးကနေပြီးတော့အာနာသိတဲ့နေ့အထိစတင်မှာ18ရက်နေ့အထိတိုင်းတလားကြောကာလငါဘက်ကလာမှာတနိုင်ကလုံးပါကိုအုတ်ချုပ်တယ်အနေထားကနေပြီးတော့ပြည်သူတွေရဲ့ဆန္ဒကိုပေါ်ထုတ်ပြလာနိုင်ပြီးတော့အဲ့ချိန်မှာဒီရှိလေလုံးကာလမှာပဲတိုင်းပြည်ရဲ့ဒီမိုကရေစီကောင်းဆောင်တော့ဆန်းစုကြည်ဆိုတာလည်းမွေးပွားလာတာပါဇော်လန်ကြီးအတွက်ပေါ့ชีวิตของพี่อ่ะเอาเป็นบอกเนาะเป็ดชันจิตุยินเปลี่ยนเนี่ยเนชินใส่มาตอนสังสุสติเมฆก็ပြောပြီးတော့ธรรมะနိုင်ငံဒီမူဝီစီတော်နိုင်ရေးခီဒီအရှိတ်မြင့်တင်ခဲ့တာစတာတော့တော့ကို58 60နှစ်နေစတာပါဒီနေ့ဒီမပြီးဆုံးသေးတဲ့ဒီဒေါ်လာရေးကြီးကိုဆက်သွားနေကြတယ်။အမှတမိုင်ပြောင်းလဲမှာအထင်ကြီးဖြစ်တဲ့နေပါ။ဒီအားလုံးရဲ့စာကရန်ကိုစမှုတက္ကသိုလ်ကစာခဲ့တာပါ။အဲ့တော့ရန်ကိုစမှုတက္ကသိုလ်ကနေစာခဲ့တဲ့အရေးခင်ကြီးပါ။ဒီမှာတော့ရန်ကုန်တက္ကသိုလ်ကဆက်လက်လှူချပြီးသူကဘာကာတာတွေမာကာတာတွေဖြစ်သွားတယ်အနေထားပါဒီရှစ်လေးလုံးမှလည်းဘာမာဘာကာတာနဲ့မာကာတာကွဲတယ်နေပါပဲပြီးတော့တပိတ်ပေါင်းမြောက်များစွာကော်ပတီပေါင်းမြောက်များစွာကွဲတယ်နေပါပဲအေရီးယားနေအဆက်အနာသိမိတဲ့အချိန်မှာပါတီပေါင်းမြောက်များစွာဟုတ်ကဲ့ပါဒီနေ့ပတ်တူပြောမှာပါကွဲတဲ့နေပါပါတီပေါက်200ကျော်ထွက်လာတယ်ရဲဘော်တက်ရှိတော့ဆက်ပါတီထောင်းတယ်ကျွန်တော်မှတ်မိသေးတယ်ပါလမ်းမှာအဲ့တော့ရွှမ်းမိုးတို့ရွှမ်းမိုးဆိုရင်အချင်းကနိုင်ငံတော်ဝန်ကြီးချုပ်ရဲ့ဦးမမောင်ခါရဲ့တမတ်ချင်တယ်အချင်းကတော့ဦးစင်ဝိုင်းပေါ့ဦးစင်ဝိုင်းတို့ကိုရှင်မင်းသားဦးမြတ်လေးတို့ဒါစေမောတက်ပြီးတော့စိုးလူလေးတို့တော့ပါပါတယ်တဲ့စေမောတက်ပြီးတော့ပြည်သူတွေကိုစတင်ဟောပြောခဲ့တဲ့နော်ကိုရှင်မင်းသားစံတင်တို့ကျွန်တော်တို့လမ်းထိန်လမ်းထိပ်တိုင်းမှာစင်နေထိုးပြီးတော့အကြီးအကျယ်နိုင်ငံတော်ကိုပြောခဲ့တဲ့
ဟုတ်ပါတယ်မြင်သားကြီးဦးမြတ်လေးလည်းပါပါတယ်လွယ်ကြီးလေးလွယ်ပြီးတော့အများကြီးပေါ့ဗျာနော်နောက်ပြီးတော့ဦးထုံးဝေတို့ဆန်ရှားတင်တို့အများကြီးပါဦးထုံးဝေပါပါတယ်ဆန်ရှားတင်တို့ဦးစင်ဝိုင်းဒါဦးစင်ဝိုင်းရဲ့မျိုးဆက်ကတော့ယနေ့ထိတော်လိုင်းရေးမှရှိနေတော့ပါပဲအဘိဓောဒီရှင်နေများဘက်ကပုံကိုယ်လေးအများကြီးပါအများကြီးပါအဲ့ဒီမှာပြီးဆုံးတဲ့ဒေါ်လာရေးကိုယနေ့ကျွန်တော်တို့အဆုံးသက်တိုက်ပွဲကိုဆင်နွှဲနေကြတာပါအဖွဲ့တွေကတော့ကွဲသလားမမေးနဲ့အဲ့ဒီတွေကကွဲတာကျွန်တော်ဆိုရင်ကျွန်တော်အမြဲပြောပူတာစကားရှိတယ်ရှင်နေကြီးတွေပေါ့ဘာကောင်းစီဘာလဲဘာကောင်းစီကနေဖွဲ့တယ်ဖွဲ့တယ်ပေါ့နော်တတိပညာရှင်များအဖွဲ့ဆိုပြီးတော့အဲ့ဒီပါတီနဲ့ပေါင်းလာတယ်ပေါ့နော်အဲ့တော့ဆယ်စကန်ဆိုတဲ့အချိန်လေးကိုကျွန်တော်ကြည့်ကြည့်အောင်ဒီနေ့ပတ်သူစားမှာပါနော်ဆယ်စကန်ဟိုကျွန်တော်တို့စပြီးကြည့်ကြည့်အောင်နော်ကျွန်တော်အခုပဲကြည့်ကြည့်မယ်တိနီတုံးလေးငါ6ခွန်10ခု10ဒါဆက်စကံဟိုကျွန်တော်တို့ဒီဆွီဒင်နိုင်ငံမှာတော့ဒီကားမောင်းရင်ပေါ့နော် highway line ပေါ်မှာကားတစ်စီးနဲ့ဟုတ်ကဲ့ကျွန်တော်ကြည့်တယ်မြင်တယ်အခုကျွန်တော်ပြန်ကြည့်ပါဟုတ်ကားတစ်စီးနဲ့တစ်စီးဒီ highway line ပေါ်မှာခွာမှာဟို3 second ထားရတယ်သူအဲ့ဒါကိုဘာနဲ့ရည်လဲတထောင်နဲ့စားတယ်တထောင်တိတထောင်နဲ့တထောင်သုံးအဲ့ဒါဆိုရင် 3 second အဲ့ဒီလောက်ရည်လို့ကားတစ်စီးနဲ့စားကအဲ့လို 3 second လို့3 second ခွာပြီးမောင်းပါမယ်ဒါမှ highway line မှာ 3 second ခွာပြီးမှကတ်မမောင်းပါဘူးခွာပြီးမောင်းမှတကယ်လို့ desktop အုပ်တဲ့တစ်ခုဖြစ်တယ်ဆိုရင်အရှိကားကို desktop အုပ်လို့မှီမယ်ပေါ့အဲ့ဒါပါမျိုးဥပဒေထုတ်မှတ်တ်မှတ်ထားတယ်အဲကြောင့်10 second ဒီကျွန်တော်ပြန်ယူကြည့်ကြအောင်တထောက်1တထောက်2တထောက်3တထောက်4တထောက်5တထောက်6တထောက်9တထောက်10တထောက်9တထောက်10 That's 10 secondကျွန်တော်ပြောပြတာတွေရှိပါတယ်နော်မီတာတရားပြေးကြမယ်ဆိုရင်ဒါထွက်ပြီးသွားရင်ကျွန်တော်တို့ပြေးရတော့ပန်းနိုင်အောင်ပြန်လှည့်ကြည့်လို့မရဘူးအဲ့ဒီချိန်မှာလဲကြတာတွေမလဲကြတာတွေမရှိပန်းနိုင်ရအောင်ပြေးတော့ပဲဘယ်သူအမြန်ဆုံးပြေးနိုင်လဲပြေးနိုင်တဲ့လူကစူးရမှာဒါထွက်ပြီးသွားရင်အရင်ဆုံးပန်းဝင်တဲ့လူကကမ္ဘာစံချိန်ချိုးမှာပဲမြန်မာစံချိန်ချိုးမယ်အာဆီယံစံချိန်ချိုးမယ်အာရှစံချိန်ချိုးမယ်အခုလိုဥရောပစံချိန်ချိုးမယ်အာရှဒီတနာတဟာယစံချိန်ချိုးမယ်ဒုတိယမကမ္ဘာစံချိန်ချိုးမယ်အင်္ဂလန်စံချိန်ချိုးမယ်အဲ့တော့ဒီနေ့ပတ်တူအနေနဲ့တင်ပြမှာကတော့တတ်ထွက်မဲ့ကိစ္စကိုတင်ပြမှာပါကွဲတာတော့မပြောနဲ့လीဟို88ဒီနေ့နှစ်ပတ်လည်နေ88တည်းကကွဲတာယနေ့ဒီကွဲလို့ကောင်းလို့မယ်ကျွန်တော်တို့ကကွဲရတာကဝါသနာကိုဖြစ်နေပြီเนาะအဲ့တော့ကွဲကြတယ်ဒါတော့အလုံးလက်ခံပြီးသားပါเนาะသူနဲ့သူနဲ့ဘယ်နည်းကွဲမလဲဆိုတာထိုင်ဆောင်နေရတယ်ဘောပဲဒါပေမဲ့ကွဲရင်လည်းပဲကျွန်တော်တို့တွေသွားနေကြတာဒီနေ့ထိဒီခီးကိုရောက်နေပြီပေါ့နော်အဲ့တော့ကဘာပေါ်မှာလူတိုင်းမီတာတရားပြေးနေတာပဲ
ကဘာပေါ်မှာလူတိုင်းပြည်သားတွေကပြေးနေတာပဲလေမြန်မာပြည်ကလည်းပြေးတယ်မြန်မာပြည်ရုပ်ွက်တွေကလည်းပြေးတယ်ယူရီးယားလည်းပြေးတယ်အာဆီယံလည်းပြေးတယ်နိုင်ငံတိုင်းပြေးတယ်ဥရောပလည်းပြေးတယ်ကမ္ဘာလုံးပြေးနေတယ်အာဖရိကကလူတွေလည်းပြေးနေတာပဲအမေရိကလည်းပြေးအကုန်ပြေးကမ္ဘာလုံးမှာရှိတဲ့အကြောင်းပေါင်းတန်းနဲ့ချီတဲ့အကြောင်းတွေရှိတယ်အကြောင်းတွေမှာလည်းပြေးနေကြတာပဲကမ္ဘာလုံးမှာရှိတဲ့ဘီလီယံနဲ့ချီတဲ့လူတွေလည်းပြေးနေတာပဲဒါမင်းချင်းက90စက္ကန့်အခုဆို90စက္ကန့်ဘယ်လောက်လဲမသိဘူးเนาะ10စက္ကန့်အောက်ပေါ့ကမ္ဘာချန်ပီယံတင်လာတာကျွန်တော်တော့အတိအကျမသိဘူးဒါပေမဲ့90စက္ကန့်ကြော်ကြော်ထင်တယ်ခဏတော့ကျွန်တော်ရည်တွက်ပြသလိုပဲ10စက္ကန့်ဆိုတာခဏလေးပဲဒါပေမဲ့အဲ့ဒီခဏလေးရဖို့အတွက်တကမ္ဘာလုံးမှာပြီးတဲ့လူတွေကအဲ့ဒီ10စက္ကန့်မှာပြိုင်နိုင်ဖို့အတွက်10စက္ကန့်အတွင်းပန်းဝင်ဖို့ပေါ့ဆိုလိုချင်တာက10စက္ကန့်အတွင်းပေါ့နော်အဲ့ဒီလိုပဲကျွန်တော်တို့ကလက်ယူစင်ရေးမယ်ဆိုရင်ဒီ10စက္ကန့်ရဖို့အတွက်စက္ကန့်ပေါင်းဖန်နဲ့ချီစက္ကန့်ပေါင်းဂရေဂရာနဲ့ချီပြီးတော့လေ့ကျင့်ကြရတာကျွန်တော်ထောက်ပြခြင်းတဲ့အချက်ကဒီ10စက္ကန့်တည်းမှာပြေးဖို့အတွက်10စက္ကန့်အချိန်တည်းမှာပန်းဝင်ဖို့အတွက်စက္ကန့်ပေါင်းသန်းနဲ့ဂရေဂရာနဲ့ချီပြီးတော့ပြောချင်တာကနိုင်ပေါင်းသိန်းသန်းနဲ့ချီပြီးလေ့ကျင့်ကြရတာအဲ့တော့လူတိုင်းပြေးနေတာပဲလူတိုင်းတော်လိုင်းကြီးလုံးနေတာပဲဘာကြောင့်10စက္ကန့်ပန်းမဝင်လဲလူတိုင်းပြေးနေတာပဲဘာမှပြေးရလဲပြေးနေတာပဲဘာပြေးမှလဲအကလာပွဲတွေလုံးမိသားတရားဝင်နေတာပဲဆက်စကတ်မဝင်ဘူးယူရီးယားမှလဲပြေးနေတာပဲဂျပန်လဲပြေးနေတာပဲတရုတ်လဲပြေးနေတာပဲတကမ္ဘာလုံးပြေးနေတာအင်္ဂလန်လဲပြေးနေတာပဲအင်္ဂလိပ်လဲပြေးနေတာပဲဥဆိုသနသာရအကစားပွဲမှာပြေးနေတာပဲအာဖရိကနိုင်ငံတွေလဲပြေးနေတာပဲဂျာမနီလဲပြေးနေတာပဲတော်တော်အကစားသမားပဲအားလုံးတော်လိုက်သမားပဲဘာကြောင့်ဆက်စက်ကပန်းမဝင်တာလဲအခုကျွန်တော်တို့တော်လိုက်ရေးလုံးနေတယ်ပြေးနေတာပဲ1958တည်းကပြေးနေတယ်1962တည်းကလည်းပြေးနေတယ်1984မှာလည်းပြေးတယ်1989ပြေးနေတယ်1969ပြေးနေတယ်အရေးတဘိုးတွေအများကြီး88မှာဆိုထိတ်ဆုံးကပြေးကြတာပြီးတော့90ကျော်91 92ဒါထပ်ပြေးတာပဲ99ပြေးတာပဲပြီးတော့2000ရွှေရွာပြေးတာပဲအခု2021ပြေးနေတာပဲတကဘာလုံးမှလိုပဲပြေးနေတာပဲဒါပေမဲ့ကမ္ဘာချန်ပီယံဖြစ်တဲ့ဒီ10စက္ကန့်အောက်ကိုမဝင်ဘူဒီ10စက္ကန့်လေးရှင်ပြိုင်ဖို့အတွက်10စက္ကန့်လေးထဲမှာအကောင်ဆုံးကိုတသမကောက်ပါညာပေါ့နော်ဘုစင်ဖို့လို့ပေါ့နော်အခုလက်ရှိ record ကတော့အူတည်တဲ့လူလေးပြောပြပါကျွန်တော်ကမကြည့်ထားပါဘူးလေတော့လက်ရှိဒီ record ကတော့ကျွန်တော်ဆိုရင်ကိုတသမဘယ်လောက်စက္ကန့်ဖြစ်ပါလိမ့်မယ်အဲ့တော့အဲ့ဒါကိုရဖို့အတွက်ကတော့အဲ့ဒီကံကံရှင်တူးချင်းရဲ့လေ့ကျင့်မှုအချိန်ပေးမှုဒီစက္ကန့်ပေါင်းသန်းနဲ့ဂရေနဲ့ဂရာနဲ့လေ့ကျင့်ခဲ့ပြီးမှဒီ10စက္ကန့်ကိုကစားရတာအဲ့တော့စက္ကန့်20လေ့ကျင့်ပြီးတော့လေလာပြေးလို့ရတာပဲအဲ့တော့ဒီများမီတာတရားကို10စက္ကန့်ဆိုသူကတော့စက္ကန့်60ဖြစ်သွားမှာပေါ့ဒါမှမဟုတ်လေစက္ကန့်120ပြေးမှာပြေးတော့ပြေးနေတာပဲဒါပေမဲ့သူပန်းဝင်တာကစက္ကန့်120မှာပန်းဝင်တာတချို့ဆိုစက္ကန့်1000မှာပန်းဝင်မှာကျွန်တော်ပြေးရင်တော့ကျွန်တော်ထင်တယ်စက္ကန့်1000လောက်မှာမီတာတရားကိုပန်းဝင်လိမ့်မယ်ဘယ်တော့ကျွန်တော်လေ့ကျင့်ချိန်မှမရှိတာဒါမှမဟုတ်လေလေ့ကျင့်တာမမှန်တာလည်းဖြစ်မှာပေါ့ဒါမှမဟုတ်လေလေ့ကျင့်နိုင်ကြစစ်စကန်ပြေးနိုင်တဲ့ခန္ဓာကိုယ်အချိုးအစားနဲ့ပတ်မှုထောက်ဖက်မှုတွေမရှိတာလည်းဖြစ်မှာပေါ့အမျိုးစုံပါမှာပေါ့နော်အဲ့တော့မြန်မာပြည်ကလူကတော့စကန်30နဲ့ပြေးရင်ပြေးမှာပေါ့
စင်ကူကလူကတော့15စက္ကန့်နဲ့ပြင်းပြေးမှာပေါ့ဥပမာပြောတာအင်္ဂလန်ကလူကတော့အင်္ဂလိပ်ကတော့စကော့တလန်ကတော့စက္ကန့်20နဲ့ပြင်းပြေးမှာပေါ့ကနေဒါကလည်းပြေးမှာပေါ့အော်စတြေးလျလည်းတကမ္ဘာလုံးပြေးနေတာကွာကင်ညာကလည်းပြေးမှာပဲအာဖရိကနိုင်ငံတွေလည်းအကုန်ပြေးနေတာပဲနိုင်ဂျီးရီးယားလည်းပြေးမှာပဲတကမ္ဘာလုံးပြေးနေတာတကမ္ဘာလုံးမှာနိုင်ငံလေရွေးစဉ်အာကစားသမားမိသားစုအာကစားသမားတွေကျွန်တော်ထင်နေထောင်နဲ့တောင်းနဲ့သိန်းနဲ့ကြည့်ရှိလိမ့်မယ်တကမ္ဘာလုံးတွက်လိုက်နိုင်ငံလေရွေးစဉ်နေနော်အမျိုးသားလေရွေးစဉ်နေနိုင်ငံတော်သူ့နိုင်ငံမှာရွှေတိစိတ်တင်နိုင်ငံတကာမှာပြန်ဒါပေမဲ့သူဆက်ဆက်ကအောင်မဝင်ဘူးအဲ့တော့အချိန်လေးက10စက္ကန့်လို့တောင်ထင်ရတာအဲ့ဒီ10စက္ကန့်ကိုရှင်းပြန်ဖို့တဲ့ဘလောက်ထိလေ့ကျင့်ခဲ့ရတယ်ဘလောက်ထိဤပညာတွေနဲ့စက်တွေနဲ့သွားရတယ်ဆိုတာကအဖြေပဲနောက်အဲ့ဒီကံကံရှင်ရဲ့သူဦးချင်းအရေးအသွေးနဲ့လည်းဆိုင်ပါပေါ့ကြောက်ချင်တာကတချို့ဟာတွေကလေ့ကျင့်နိုင်လည်းမရဘူးနော်လေ့ကျင့်နေရရင်ကမ္ဘာမှာအချမ်းသာဆုံးနိုင်ငံတွေအကောင်ဆုံးလေ့ကျင့်ပေးနေတာပဲသူ့လူသားတွေမနိုင်ဘူးလေဆိုလိုချင်တာကကျွန်တော်တို့ဒီမီတာတရားပြည့်ဝဲလို့တနိုင်ငံလုံးကိုပန်းဝင်ဖို့စတော့မယ်ဆိုရင်ကိုဒီပြိုင်ပွဲဝင်တယောက်ပဲဖြစ်မှာဒါပေမဲ့ဒီပွဲမှာအပိသက်ပြိုင်ပွဲဝင်ဖို့အတွက်ပြိုင်ချင်းပြိုင်တဲ့လူတွေအားလုံးဆက်ဆက်ကအောက်ကိုဝင်ဖို့အတွက်လူတိုင်းဝင်ပြိုင်အောင်ပါဘုဒ္ဓကားတယောက်တွေပြေးလို့မရဘူးစကိုင်းတိုင်းတယောက်တွေပြေးလို့မရဘူးမကွေးတစ်ခုတည်းပြေးလို့မရဘူးကချင်တစ်ခုတည်းပြေးလို့မရဘူးကရင်တစ်ခုတည်းပြေးလို့မရဘူးရခိုင်တစ်ခုတည်းပြေးအားလုံးဝိုင်းပြေးအပြည့်လို့လေအလုံးဝိုင်းပြေးနိုင်လေဒီအလုံးဝိုင်းပြေးနိုင်တဲ့ဒီအနေထားကိုရောက်မှာဒီတိမီတာတရားတိုင်ပွဲကြီးကနိုင်ပါလေအပြည့်ရတာပဲဒီနေ့ပတ်သူမှာပြောကျင်တဲ့အချက်ကအလုံးဝိုင်းပြေးရမှာအဲ့တော့အဲ့ဒီအလုံးဝိုင်းပြေးနိုင်တာကို organize လုပ်မယ်ဇက်စရာလိုတယ်ပြဿနာတစ်ပုဒ်ကိုကတယ်လို့ပဲဒီပြဿနာကဇဝေကံတခန်းချင်းတခန်းချင်းမှာပြောက်ွက်တစ်ခုချင်းတစ်ခုထဲမှာသဆိုင်ရာဇဲရုပ်ရတရုပ်ဆောင်တဲ့လူတွေအလုံးဒီသူ့ဟာနဲ့သူအလောက်ပဲကောင်းနေကောင်းနေဇလန်ကြော်ယူအရာတင်ပြခြင်းနဲ့ဇလန်သပုတ်တဲ့အနေနဲ့အတူတကွာပေါ့သူ့ရန်နဲ့သူအဝင်ခွင့်ကြချိမှပါလေအလွန်အမတန်ကောင်းသောအောင်မြင်ကြော်ကြသောပရိသတ်ရင်ကိုထိစေနိုင်သောစလန်တဘောလို့ဖြစ်အနေနဲ့ကြော်ရုပ်ကိုဖော်ပြပါဒါကြောင့်ကျွန်တော်တို့ဒီ10စက္ကန့်မီတာတရားပြိုင်ပွဲကိုစဖို့အတွက်ကျွန်တော်တို့ဒီအလောက်ထိလေ့ကျင့်မှုစက္ကန့်တွေလိုတယ်ဒါပေမဲ့လူတိုင်းဝင်ပြေးဘလောက်လူတိုင်းလေ့ကျင့်အတူတူလေ့ကျင့်အတူတူထောက်ပံ့ရင်လေအဲ့လူကချန်ပီယံဖြစ်ကျင်မှာဖြစ်တာကံကံရှင်တူးချင်းစီရဲ့အရေးအသွေးနဲ့လဲဆိုင်နေတယ်သူရဲ့တချို့ကတော့မွေးရပါလဲပြောတော့တချို့ကလည်းသူရဲ့ပင်ကိုစ조사အားထုတ်မှုတွေစဉ်ဆက်မပြတ်အားထုတ်မှုတွေအဲ့ဒီကြားထဲမှာဒီအားသမားတွေလည်းလူသားတွေဖြစ်တဲ့အတွက်သူတို့မှာလူမှုရေးတိုက်ခိုက်ခံမှုတွေလူမှုရေးပြဿနာတွေသူရဲ့တကူရီတကာရကျမ်းမာရေးတွေတကူတကာစိတ်ချမ်းသာမှုတွေအများကြီးပါဆက်ဆက်ပြီးတော့အားလုံး fit ဖြစ်နေမှသာလေအဲ့ဒီပြိုင်ပွဲတွေမှာဆက်ဆက်ကအောက်ကိုပန်းဝင်ပြီးကမ္ဘာချန်ပီယံ
ကမ္ဘာအတော်ဆုံးအမြန်ဆုံးလူသားဆိုတဲ့ဘွဲ့တူကိုယူထားရတာဒါကြောင့်သူဦးချင်းကောင်းတယ်သူဦးချင်းလုပ်ပုံကံပုံကောင်းတယ်လက်ခံပါတယ်ဒေသတစ်ခုချင်းလုပ်ပုံကံပုံကောင်းတယ်လက်ခံပါတယ်ကြောချင်တာကဒီပြတ်ဆက်တဲ့ပုံမှာလိုပဲလူတိုင်းလူတိုင်းသူ့နေရာနဲ့သူကြာရဇက်ရုပ်ကိုတယောက်ဆောင်တာတော်တယ်အဲ့ဒါမှဒီဇလန်ကကြည့်လို့ကောင်းပါလေလူချင်းလဲလူချင်းအလောက်အလျောက်ပေါ့ဇက်ဖို့လဲဇက်ဖို့အလျောက်မင်းသားလဲမင်းသားအလျောက်မင်းသမီးလဲမင်းသမီးအလျောက်သူ့နေရာနဲ့သူအဝင်ခွင်ကြနောက်တင်ဆက်ပုံလေးဇလန်အချစ်အဆက်တွားပုံလေးရှုခင်းယူပုံလေးအနောက်ကတချင်းထဲ့တာတွေ music ဆွဲတာတွေပြိတ္တရင်ကိုဆွဲမဲ့ဟာတွေလောက်တာတွေ performance လုပ်ပြတာတွေခါသာနှိုးထဲ့တာတွေလွမ်းကမ်းမှာအနောက်ခံရှုခင်းကနေပြီးတော့ပြည်သူပြိတက်ကိုဆွဲဆောင်နိုင်တဲ့ဟာတွေမြစ်စိပသာရပြတဲ့ရှုခင်းတွေလှပမှုတွေဥမာပြဆက်ဆိုရင်တော့အပေါ်ကနေကြိုးတွေနဲ့ဆွဲပြီးတော့အလွန်အမတန်ကောင်းတဲ့ရှုခင်းတွေနဲ့ညီးဆက်လိုက်တွေနဲ့ပြိတက်ရင်တဲ့အသေးသေးကိုဆွဲသွောင်းအောင်လုပ်တာတွေအဲ့ဒါတွေအားလုံးကိုလုပ်တဲ့ဇက်ဆရာတော်လူတွေဒေသတစ်ခုအတွက်တော့ဇက်ဆရာတယောက်ရှိတာမှန်ပြီမင်းတနင်္ဂနွေလုံးအတွက်လေတနင်္ဂနွေလုံးကိုလွှမ်းခြုံတဲ့ဇက်ဆရာတယောက်လို့တာလဲအမှန်ပဲဒါကြောင့်ဆက်စကန်ဆိုတဲ့အချိန်ကဆက်စကန်ပေါ့ဆက်စကန်ဆိုတဲ့အချိန်ကလူတိုင်းလူတိုင်းကဘာမိသားတရားပြည်တဲ့နိုင်ငံတိုင်းရဲ့လက်ရွေးစင်အားကစားသမားတွေနဲ့ကမ္ဘာပေါ်မှာနိုင်ငံပေါင်း200နီးပါးရှိတယ်အဲ့200လုံးရဲ့လက်ရွေးစင်အားကစားသမားတွေ plus မိသားတရားကိုပြည်နေကြတဲ့အပြည့်သမားတွေအားလုံးရဲ့စိတ်ကူးရင်အိမ်မှာပဲကြောချင်တာကပြည်နေကြတာပဲလူတိုင်းပြေးနေတာပဲကျွန်တော်တို့လည်းနေ့တိုင်းပြေးနေတာပဲကျွန်တော်တို့လည်းကြုံရင်ကြုံသလိုမိသားတွေကဝင်ပြေးလိုက်တာပဲဒါမင်းဆယ်စက္ကန့်နဲ့ပန်းဝင်ဖို့ကတော့ဘလောက်စက္ကန့်များများလေ့ကျင့်ထားတယ်လေပုံမှာတော့အဓိကကြားတယ်အဲ့တော့တော်လိုင်းရေးတရက်မှာလေကိုလိုချင်တဲ့ပန်းနဲ့တခုကိုရောက်ဖို့တွေ့ဒီဆက်စက္ကန့်ပြေးပွဲကိုပြေးဖို့တွေ့ဘလောက်လေ့ကျင့်ထားသလဲဘလောက်တန်ရာအပဟဇာတာဖြစ်သလဲပုံမှန်မူတည်တယ်အဖွဲ့စည်းတခုကိုဇက်ဆရာတယောက်ဖြစ်ဖို့ဆိုရင်တော့ဇက်ဆရာတယောက်ဖြစ်နိုင်တဲ့အရေးချင်းလိုပါတယ်ဇက်ဆရာတယောက်ဖြစ်ဖို့အတွက်အသွေးမတူတဲ့ဒီအသွေးမတူတဲ့သဘောထားတွေမတူတဲ့ဇက်ရုပ်အမျိုးမျိုးကိုသူ့နေရာနဲ့သူတယောက်ဆောင်နိုင်အောင်တွန်းပြညွှန်ပြပေးဖို့လိုသလိုပဲအဲ့ဒီဇက်ရုပ်တွေအားလုံးကိုဇက်လန်ကြိုးရိုးတစ်ခုလုံးကိုအဝင်ခွင့်ကြအချိတ်ဆက်မိမိတင်ပြနိုင်ဖို့လေလိုအပ်တယ်အဲ့ဒါဇက်ဆရာတယောက်ရဲ့အရေးချင်းပဲအဲ့တော့ဇက်ဆရာတယောက်ဖြစ်ဖို့ဆိုရင်အဲ့ဒီရှိနေတဲ့ဇက်ရုပ်အားလုံးနဲ့ပြည်လျောင်းဥဆောင်နိုင်မှအဲ့ဒါကိုအောင်မြင်တဲ့ဇက်ဆရာဖြစ်မှာအဲ့ဒါကိုခေါင်းဆောင်တယောက်ရဲ့အရေးချင်းသူ့ရဲ့စီယုံနိုင်မှုစွမ်းရည်သူ့ပုံမှာယုံကြည်လန္နာလက်ယုံကြည်မှုရှိတဲ့တခြားဇက်ရုံများရဲ့
ယုံကြည်ကိုးစားမှုအဲ့ဒါကလေအရေးချင်းတစ်ခုအနေနဲ့ရှိဖို့လိုအပ်တာပြောချင်တာကအများကိုဥဆောင်ဖို့ဆိုရင်အဲ့ဒီအများအောက်မှာရှိနေတဲ့ကွဲပြားနေတဲ့အဖွဲ့ကွဲအတီးတီးရဲ့ယုံကြည်မှုနဲ့ကိုးစားမှုကိုသဟဇာတဖြစ်အောင်ညီနိုင်ဆွေးနွေးဥဆောင်အကောင့်ထဲပေါ်လှုပ်ဆောင်နိုင်တဲ့အရေးချင်းတွေလည်းရှိဖို့လိုပါတယ်အဲ့ဒီနေရာကိုတက်လှမ်းဖို့ဆိုရင်တနိုင်ငံလုံးကိုစီးရုံးဝါမှာဖြစ်တဲ့အတွက်တနိုင်ငံလုံးမှာရှိတဲ့မြေပြင်မှာလှုပ်ဆောင်နေသောအဖွဲ့အားလုံးရဲ့ယုံကြည်ကိုးစားမှုကိုရဖို့အတွက်စီယုံနိုင်တဲ့အရေးသွေးစီယုံနိုင်တဲ့အရေးအချင်းရှိဖို့လိုအပ်တယ်ကိုဒေသမှာရှိတဲ့အဖွဲ့အစည်းချင်းချင်းရဲ့ယုံကြည်ကိုးစားမှုအဲရနေမှာကိုပြည်နယ်မှာရှိတဲ့အဖွဲ့အစည်းချင်းချင်းရဲ့ယုံကြည်ကိုးစားမှုအဲရမှာမှာတနိုင်ငံလုံးမှာရှိတဲ့အဖွဲ့အားလုံးရဲ့ယုံကြည်ကိုးစားမှုကိုရမသားလင်ဇက်ဆရာနေရာကိုရပြီတော့အေးဇက်ဆရာနေရာကနေကနတော့ကတရားစက္ကန့်ဆိုတဲ့ကြီးဝဲကြီးပြိုင်ပွဲကြီးကိုအအောင်မြင်မြင်နဲ့လူတိုင်းပါဝင်ရှင်းပြိုင်လိုက်နိုင်ပြီး within 10 seconds အတွင်းမှာပန်းဝင်နိုင်တဲ့လူတွေကိုမွေးထုတ်ပေးနိုင်မှာဖြစ်တယ်ဒါကြောင့်စင်စားပုံစင်စားနီးအရာတော့ကျွန်တော်တို့ဒီအားလုံးကိုတဟဇာတာဖြစ်အောင်ဥဆောင်နိုင်တဲ့ဇက်ဆရာလိုအဖွဲ့စည်းလူနေတာလည်းအမှန်ပဲအဲ့တော့အင်းနေရာကိုဇက်ဆရာဖြစ်နိုင်တဲ့လူတွေလုံနေပြီဆိုရင်တော့အဲ့ဒီလုံနေဖို့လေဒီမီတာတရားကိုလူတိုင်းပြည်နေတာပဲ။ဒါပေမဲ့စက္ကန့်နဲ့ပန်းဝင်ဖို့ကတော့ခဏလေးလို့ထင်ရပြီမယ်လေ။ပန်းမဝင်ပဲနေ။အားလုံးအတုံယုံယုံယုံလဲကြပြီးတော့ပြိုင်ပွဲမစခင်တွေကမပြေးလဲရပဲ။အနေထားမျိုးမဖြစ်ရလေအောင်ကျွန်တော်တို့ပတ်တူးအနေနဲ့ပြင်ပြပေးလဲရပါလေစကိုင်းရဲ့နမူနာဟာဒါတနိုင်ငံလုံးအတူယူရမယ်ကိစ္စဖြစ်သလိုတနိုင်ငံလုံးအတိုင်းအတာနဲ့လွှမ်းခြုံတဲ့နေရာမှာကြတော့ပါဝင်တဲ့ဇေယုတ်တွေကအများများတယ်စကိုင်းကတော့သူဒေသဆိုင်ရာပြည်သူတခုတည်းနဲ့သူကြေးရွာရဲ့ပြည်သူတခုနဲ့ဆက်ဆံရပြီမဲ့တနိုင်ငံလောကကြတော့အဲ့လိုမျိုးပြည်သူပေါင်းမြောက်များစွာအဖွဲ့စည်းပေါင်းမြောက်များစွာသဘောထားမြောက်များစွာရှိတဲ့လူအလုံးနဲ့စုစည်းပြီးလှုပ်ဆောင်နေရတဲ့အခါမှာပြောလို့ရတာရှိသလိုပြောလို့မဖြစ်တာတွေနဲ့လှုပ်ဆောင်နေမှုတွေဒီနေ့ရှစ်လေးလုံးရဲ့သမိုင်းကြောင်းတဲ့အတူကျွန်တော်တို့နိုင်ငံမှာလောက်ကွဲတာပြဲတာကျွန်တော်နိုင်ငံမှာတော်လိုက်ကာလမှာကိုဘာကာသာနဲ့မာကာသာကွဲတယ်သမိုင်းကြောင်းကိုပြန်ပြောရရင်ဗမာနိုင်ငံလုံးဆိုင်ရာအကြောင်းသားများအဖွဲ့ချုပ်ဆိုပြီးတော့မင်းကိုနိုင်ကကုကြီးတို့ကယူသွားပြီးတော့မြန်မာနိုင်ငံလုံးဆိုင်ရာမာကာသာဆိုပြီးတော့မိုးဟိန်းနဲ့မိုးသီးဇုံကယူသွားတာကိုမိုးသီးဇုံကဩဂရမိုးဟင်းကအတွင်းမှုဖြစ်လိမ့်မယ်။အဲ့မှာတည်းအစကွဲတာ။အဲ့ဒီအကွဲပြဲကယနေ့ထိကွဲတာ။တယောက်ဒီစစ်ကောင်စီဘက်မှာရှိနေပြီ။နောက်တယောက်ကတော့ဒေသတော်လိုင်းဘက်မှာရှိနေသေးတယ်။အဲ့တော့ကွဲလိုက်တဲ့အကွဲစားလိုက်တဲ့အစဟိုကယနေ့ထိကိုကွဲနေတော့ဒါကြောင့်ပြည်သူကအဲ့ဒီအဲ့ဒီအနေထားရတော့
လူတယောက်ဟာသူ့ရဲ့သမိုင်းကြောင်းဟာသူ့ရဲ့ယက်တီချက်တွေပေါ်မှာပဲကြည်ပြီးဆုံးဖြတ်တာဖြစ်တဲ့အတွက်ဘယ်ချိန်မှသူယက်တီတဲ့ယက်တီချက်ကိုကြည့်မလဲရှိသရှိကယက်တီချက်2005ယက်တီရဲ့အခု2021မှာယက်တီချက်တွေကိုကြည့်ပြီးတော့ပဲသူ့ရဲ့သမိုင်းကြောင်းကိုဆုံးဖြတ်ခဲ့တာရှိသရှိကယက်တီချက်နဲ့2021တဲ့ယက်တီချက်တွေအတူတူမှတူမယ်ဒီနေ့88ခေါင်းဆောင်၄ယောက်ကိုပဲပြောရမယ်ဆိုရင်မင်းကိုနိုင်ဒီယနေ့ထိကိုမင်းကိုနိုင်ပေါ့ကျွန်တော်လည်းကြည်ပါတယ်ယနေ့ထိပြည်သူတော်လှန်ရေးဘက်ပံမှာဥဆောင်နေပြီဥက္ကုကြီးဒီနိုင်ငံရေးပါတီထောင်ကပြည်တွင်းမှာပဲယနေ့ထိရွေးကောက်ပွဲဝင်ဖို့အတွက်တားဆိုနေတယ်ဦးမိုးသီးစုံဒီယနေ့ထိအမေရိကန်နိုင်ငံမှာပဲရှိနေပြီးတော်လှန်ရေးမှာယက်တီချက်အနေနဲ့တော့ရှိတယ်ဒါပေမဲ့တော်လှန်ရေးမှာတကယ်ဝင်ဝင်ပါတော့တာမတွေ့ရဘူးကိုမိုးဟင်းကတော့ယနေ့စစ်ကောင်စီဘက်ကပေါ်ပေါ်တင်တင်ယက်တီလိုက်ပြီအဲ့တော့ဒီလေးယောက်ကိုပဲကြည့်မယ်ဆိုရင်တော့နိနိအချိုးချကြမယ်ဆိုရင်တယောက်ကတော့ကိုမင်းကိုနိုင်ကတော့ဦးလက်ရှိဒေါ်လန်ရေးကိုဥဆောင်နေတဲ့နေရာမှာရှိတယ်။ကိုမိုးသီးစွာကတော့ဘယ်ဘက်မှမပါဘူးပဲထားပါတော့။ကြားမှာရှိနေတယ်။နောက်တယောက်ကတော့ကိုမိုးဟင်းကတော့ပြက်ပြက်သားသားစေကောင်စီပဲရက်တီလိုက်ပြီ။ဒါဆိုရင်ဝမ်းဝမ်းကိုဥကူကူကြီးကတော့စစ်ကောင်စီဘက်ကိုသွားမဲ့ရုံးမဲ့ကိုသွားဖို့ဘက်ကတော့ပုံများနေပြီအဲ့တော့ဒါကိုကြည့်ခြင်းအဖြစ်တချိန်က88ရဲ့သူရဲကောင်းနေလို့တော့ပြောလို့ရတယ်ဒါအရှိတရားပါဒီရှိလေးလုံးနေမှာအထူးပြောခြင်းတာကဒါဒီရှိလေးလုံးရဲ့ခေါင်းဆောင်တွေလို့ပြောလို့ရတယ်။လူကိုချင်းမီတို့ဘာတို့ကတော့ပါပါတာပေါ့။ဒါပေမဲ့အဲ့ဒီချိန်မှာတကယ်တည်းကကကိုမီကိုနိုင်ကိုကိုကြီးကိုမူဒီကိုမိုဟိန်တို့ပဲ။ဒီနေ့လူတွေကတော့အများကြီးပါပါတယ်။ကိုကျန်တဲ့လူတွေဟိုကိုမြအေးတို့ဘာတို့။ဒါပေမဲ့ထိတ်တန်ခေါင်းဆောင်တွေထဲမှာပါတာကဒီလေးယောက်ပဲ။အဲ့တော့ဘာကားသားဖွဲ့တဲ့အချိန်မှာဒီလေးယောက်ကအကုန်လုံးယူလိုက်ပြီးမှသူတို့နှစ်ဖွဲ့ကွဲတာပေါ့ကွဲတာဆိုတော့အတွင်းရေးလဲကျွန်တော်မသိပါဘူးဒါပေမဲ့ကွဲတာတော့အသေးကြပဲကျွန်တော်တို့တော့ဒီစေယုံကြီးမှာဒီမကားသားကိုမိုးသီးတို့ကမြေပြင်မှာဒါရိုက်ဆန္ဒပြတယ်ဒါရိုက်အစံငက်ခံလုပ်တယ်အဲ့မှာသူတို့ကမကားသားကွဲတယ်ဆိုပြီးတော့လက်တွေ့လုပ်တဲ့လူတွေကိုကျွန်တော်တို့ကပါဝါပြီးတော့အဲ့ဒီမှာဘာကားသားဆိုတဲ့ကိုမင်းကိုနိုင်တို့ကိုကိုကြီးတို့ကမြေပြင်မှာမရှိဘူးသူတို့ကခရက်ဒစ်ယူတဲ့ပုံစံမျိုးအားလုံးပြီးသွားမှသူကပေါ်လာတာအားလုံးပြီးမှပေါ်လာတာမြေပြင်မှာအတူတူကမရှိဘူးဆေးရုံကြီးမှာကိုကိုကြီးတို့ကိုမင်းကိုနိုင်တို့ကအတူတူကမရှိဘူးအားလုံးပြဿနာတက်ပြီးဆိုမှသူတို့ကားကြီးနဲ့ရောက်လာမယ်သူတို့စကားပြောပြီးပျောက်သွားဒါပေမဲ့မိုးဟိန်းနဲ့မိုးသီးစုံကတော့မြေပြင်မှာတကယ်ရှိတယ်။သူတို့ကိုယ်တိုင်ဥဆောင်ပြီးចောင်းသားတွေနဲ့ဆန္ဒပြတယ်အစာငက်ကန်ဆန္ဒပြပွဲတွေ48နိုင်ဆန္ဒပြပွဲတွေအကြီးအကျယ်လုပ်တာ။ចောင်းသားတွေအတူတူအိတ်တယ်အတူတူစားတယ်။ဒီမှာလူပေါင်းသစ်ပါတီကိုထောင်ကြတယ်။ဒီမှာဒါ ABSDF ကိုသွားတာပေါ့ဒီလမ်းကြောင်းကိုသွားတာပေါ့အဲ့တော့ကျွန်တော်ယူသားပြောရင်အဲ့ဒီတုန်းကကျွန်တော်ပဲမသိတာမီကိုမြအေးနာမည်ကျွန်တော်ကြားတော့မကြဘူးဒါကျွန်တော်ယူသားသားပြောတာဒါကျွန်တော်ယူသားသားပဲပြောတာကျွန်တော်မသိဘူးကျွန်တော်တို့သိတာအေးလေးရောက်ပဲကျွန်တော်တို့လည်းထဲထဲဝင်လောက်တာမပါလို့ပေါ့အဓိကအဲ့ဒီချိန်မှာနာမည်ကြီးတာဒီလေးရောက်ပဲကိုလည်းထဲထဲဝင်မလောက်တာဘူးနော်ကိုလည်းအပေါ်ရန်လောက်ပဲသွားလာလို့ပေါ့မသိဘူးဒါပေမဲ့ဒီလေးရောက်ပဲဒီလေးရောက်မှာ
ဘာကတာကနေပြီးတော့မကတာဖွဲ့တယ်ဘာကတာဖွဲ့တဲ့နေ့ကိုလည်းကျွန်တော်မှတ်မိသေးတယ်ရန်ကုန်တက္ကသိုလ်ရဲ့ဒီတက္ကသအဆောက်အဦမြက်ကင်းပြင်နေရာမှာအိန္ဒိယကျောင်းသားတပိတ်တွေအားလုံးကိုချီတက်ခိုင်းတယ်ကျွန်တော်တို့ရန်ကုန်စက်မွေးတို့တပိတ်လေးအဲ့ကိုရောက်သွားတာပေါ့တောက်သွားပြီးတော့ကျွန်တော်ထင်တယ်ကိုကူကြီးစကားပြောတယ်မိုးသီးစုံစကားပြောတယ်အဲ့တို့ရဲ့လှုပ်ရှားမှုတွေပေါ့နော်တို့မော်လမြိုင်ကနေလှုပ်တာလားအဲ့လိုမျိုးတွေတို့ပြောကြတယ်ပြောကြပြီးတော့ဗမာနိုင်ငံလဲဆိုတာចောင်းသောသမဂအဖွဲ့ချုပ်ကြီးဖွဲ့ပါတယ်ဆိုပြီးတော့အဲ့မှာတို့ခေါင်းဆောင်တွေဒုခေါင်းဆောင်တွေဥက္ကဋ္ဌတွေဒုဥက္ကဋ္ဌတွေတို့ကြီးညာတယ်အော်ကចောင်းသားဒုကြီးကိုသဘောတူပါသလားမေးတော့ចောင်းသားတွေကလည်းအကုန်တူတယ်អော်တာပဲပေါ့အရာပိတာနဲ့ဖွဲ့လိုက်ပြီးဆိုတော့ဗမာလဲဆိုတာចောင်းသောသမဂအဖွဲ့ချုပ်ကြီးဖွဲ့ပြီးဆိုပြီးတော့အဲ့ရနေပြီးတော့ကျောင်းသားတမကတွေအားလုံးအတီးတီးအလံတွေကင်ပြီးတော့တမျိုးလုံးကိုပတ်ပြီးတော့ဗမာလင်္ကလင်ဥစ္စာကျောင်းသားတမကအဖွဲ့ချုပ်ကိုဖွဲ့လိုက်ပါပြီဥက္ကဋ္ဌကဦးမိန်ကိုနိုင်ဒုတိယဥက္ကဋ္ဌကကိုကိုကြီးမိုးသီးအတွင်းမှုကမိုးသီးဇွန်ဒုတွဲမှုကကျွန်တော်နှားမှာနော်အဲ့ဒါမျိုးတွေအာကျွန်တော်တို့ဆန္ဒပြပြီးတော့တနင်္ဂနွေလုံးကိုလှည့်ပတ်ပြီးတော့တမျိုးလုံးကိုလှည့်ပတ်ပြီးကြီးညာတာအဲ့ရနေမှာခြေလေးလုံးအချိန်ဆုံးမြင့်လာပြီးတော့ရန်ကုန်စေယုံကြီးမှာတပိတ်စကန်ချတာပေါ့တပိတ်ပင်မကပြီးတော့အဲ့စေယုံကြီးပပတ်လေးကိုတန်စကားတွေချပြီးတော့တို့ကစိတ်အုပ်ချုပ်ရေးကြီးညာထားတော့အပြင်းထွက်လို့မရအဲ့တော့တောင်သားတွေကအဲ့မှာမိကုန်းပြောပြီးရောစေယုံကြီးတပတ်ပေါ့ဒီဘိုကျုပ်လန်အနော်ရထားလန်နောက်ဒီဟိုဘက်ကလမ်းမတော်လန်ဒီဘက်ကရေတကုန်ဖျားလန်အဲ့ပပလေးကိုပဲចောင်းသားတွေကပတ်ပြီးတော့ဆန္ဒပြလို့ရတယ်ဒါပေမဲ့ဟိုဘက်ထွက်မယ်ဆိုရင်တို့သံစကားတွေပိတ်ပြီးမြို့တွေကိုပြေးမသွားဘူးအဲ့မှာပဲဟိုဘက်ပတ်ပြီး online ဒီဘက်ပတ်ပြီး online ပြီးအထဲပြန်ဝင်လိုက်ဒါမျိုးပဲလုပ်နေရတယ်ဒါပေမဲ့အဲ့ဒီတပိတ်စခန်းမှာအားလုံးတခြားတပိတ်ဖွဲ့တွေလည်းရောက်လာပြီးတော့ဟောပြောဖွဲ့တွေလုပ်တယ်ကျွန်တော်ရှင်ဒေါ်ဆန်းစုကြည်တော်တစ်ခါရောက်လာသေးတယ်နောက်တခြားတပိတ်ခေါင်းဆောင်တွေပေါ့တပိတ်ခေါင်းဆောင်တွေအားလုံးတပိတ်ပူပေါင်းကော်မတီလားမသိဘူးတို့ဖွဲ့လိုက်တယ်ဖွဲ့ပြီးအဲ့ဒါခေါင်းဆောင်တွေနေ့တိုင်းစကားပြောကြတယ်ဒီကျွန်တော်တို့ဒီစေယုံကြီးအဝင်ပေါက်ရှိမှာဘုကျောက်လန်ကအဝင်ပေါက်ရှိမှာတမျိုးဟိုဘက်လမ်းမတော်ဘက်ကဒီအရေးပေါ်အနောက်ချမ်းမှာတမျိုးဒီလိုမျိုးပဲကျွန်တော်တို့ကပြောနေရနေပြီးတော့တော့တမျိုးလုံးမှာလဲကိုလန်တိုင်းကပြည်သူတွေကအကုန်လုံးအုပ်ချုပ်နေပြီအကုန်လုံးဝက်ကတ်တွေနဲ့ညဘက်ကျရင်လဲနေဝင်မင်းကြီးအပိတ်ထုတ်တာအပြင်တရားရောလဲထွက်လို့မရဘူးအခုရက်ကွက်ကိုလည်းကိုအပြင်လူပေးမဝင်တော့ဘူးလူတိုင်းကဒုတ်တွေဓာတ်တွေနဲ့ကိုရက်ကွက်ကိုကူညီနေတယ်ညကျရင်ဟိုဘက်အုပ်စုကခြေတက်လာပြီဒီဘက်အုပ်စုကခြေတက်လာပြီကောလာဟာလာတွေနဲ့ဟိုဘက်ကလာပြီဒီဘက်ကလာပြီဟိုမှာမီးလာရှို့ပြီဆိုတော့အကုန်လုံးနေရင်တထိတ်ထိတ်တွေနဲ့ဘေးကနေဘသူကအမှန်ဘသူကမှန်မသိအညကျရင်မြို့နယ်တွေကဒီကုတ်နံပါတ်တွေပေးပြီးတော့ဟိုဒီလမ်းမပေါ်မှာတယောက်ဆက်သွယ်သွားလာရတာတွေရှိတယ်အဲ့တော့ဒီဘေးစကန်သွားတယ်လူကသွားညကျရင်ကိုယ့်အိမ်ကိုပြန်ကြဒါပေစကားမှာပဲဒီစေယုံကြီးမှာပဲအဲ့တဲလူကအဲ့အဲ့ဒီကဆန်လူအတင်းကတော့ဂုံစည်းတန်းကကြောင်းတိုင်းကနေပြီးတော့ဘုံကြီးတောင်းပေါ့နော်ကြောင်းတိုင်းကနေဆန်နေလူဆန်နေလိုက်ဝေးပြီးတော့အဲ့ဒီပေစကားမှာရှိတဲ့ထမင်းတုပ်တွေအားလုံးကိုတမျိုးလုံးကပြည်သူတွေကလိုက်ဝေးပြီးဟာအဲ့ရနေမှာတခါဆန်ပြရုပ်ရှင်ယုံကြီးကိုအချင်းထောင်ပုံစံလုပ်ပြီးတော့အဲ့ဒီတော့ကမိထားတဲ့ထောင်လန်ရည်တွေကိုအဲ့မှာထောင်ထဲမှာထည့်တခါအဲ့တုန်းကတပ်ဘက်ကလာပူပေါင်းနေအခုခေတ်အခေါ်တော့ CDM ပေါ့အဓိကကလေတက်ကအများဆုံးလာပူပေါင်းနေအဲ့ဒီလူတွေအားလုံးကိုဒီအရှိကဘုံကြီးကျောင်းမှာနေရာတွေချပေးသူတို့တွေအစားအသောက်တွေလုပ်ပေးသူတို့ကဆန္ဒတွေပြအဲ့တော့ဘူကြီးတွေအထီတောင်ပါလာတယ်အထူးသဖြင့်ရန်ကုန်လေတက်စခန်းကတော်တော်များများအရာခံမှုတွေကအများကြီးပါလာကြတယ်အဲ့တော့ပြီးတော့ကျွန်တော်တို့ဒီကြီးညာထားတာတွေကိုတို့ရုပ်ပေးလိုက်တယ်ဥပဒေနိုင်ငံတော်ကရေးပေါ်ချင်းနေကြီးညာထားတာမာရှယ်လောကိုရုပ်ပေးလိုက်ပြီးဆိုရင်အဲတမျိုးလုံးသွားပြီးဆန္ဒပြကြအဲ့တော့ကြောင်နဲ့ကြွက်ပြေးလို့ပဲစော့နေကြတာလုံထင်းတွေကမတားတန်စကားလုပ်လိုက်ဖြွင့်ပေးလိုက်လူတွေထွက်သွားလိုက်ပြန်ဝင်လာလိုက်အဲ့ဒါနဲ့ပဲသွားနေရနေပြီးတော့ဒီ88ကြီးကိုကျွန်တော်တို့ဖြတ်တန်းခဲ့ပြီးတော့ဒီရလေကြတော့ကနလန်းမှာရှိတဲ့ဂုံသွေးရေးအဆောက်အုံမှာဆန္ဒပြနေတဲ့ចောင်းသားကိုဟိုအဆောက်အုံအပေါ်6ထက်ဆောင်ကနေတနက်နေ့ပြစ်လိုက်လို့ဆန္ဒပြတဲ့လူထိတယ်ဆိုပြီးအေးဂုံသွေးရေး
ယုံကြည်ကိုဝိုင်းကြလုပ်တွေဓာတ်တွေနဲ့ခုတ်မယ်ပြောကြအဲ့မှာအဲ့ဒီလူကိုပေးမယ်ပြောကြအဲ့မှာဝိုင်းပြီးလောက်ပန်ကြအဲ့ဒီချိန်ရှာမှာကားကြီးတစ်စီးနဲ့ကိုမင်းကိုနိုင်တို့အဲ့တုန်းကရဲဘော်၃ချိန်ဝင်ဒီရောက်လာစကားပြောကြီးပြောက်သွားပြန်အဲ့ဒါနဲ့နောက်ဆုံးကြတော့အင်းစိန်စံပြထောင်ကိုယူသွားပြီးပြောအဲ့လိုမျိုးတွေဖြစ်ပြီးနောက်တနေ့မှအာနာသိမ့်တယ်ညနေ၄နာရီမှာကျင်းကြတာအဲ့ဒီချိန်မှာလူတွေအားလုံးဒီအားလုံးဆန္ဒပြလို့ကောင်းနေတော့တယ်ပြီးတော့လူတိုင်းလူတိုင်းဟာတတနေပြင်းဘာနဲ့လုံမယ်ဘာလို့ပဲဖြစ်ရင်ဘာလုံမယ်អော်ကြဟိကြဘယ်ညာဘယ်ညာတွေမောင်းကြပြီးတော့ရက်ွက်တဲ့ရက်ွက်တိုင်းလမ်းတန်းလမ်းတဲ့ထိတ်ဒီမှာချီးသမားတစ်ပင်တွေခုတ်ပြီးလမ်းတွေအကုန်လုံးပိတ်ဆို့ကြနောက်နေ့မနေ့လဲကြောဆန္ဒပြတဲ့ဖွဲ့တွေကိုစတင်ပြစ်ခတ်နိုင်နေတင်ကားကြီးပေါ်မှာစုံလေပေါ့နော်စုံလေကားခေါ်မှာပေါ့တင်ကားလိုဟာမျိုးပေါ့အဲ့ဒါကြီးနဲ့ဝင်လာပြီးတော့တွေ့တဲ့မြတ်အကုန်ပြစ်တော့တာပဲတစ်ပင်နေရှင်းအဲ့ဒီမင်းနဲ့ဆိုရင်ဒါတန်ရိုးတွေကလည်းကြက်ချင်းဒီအလန်ဒီနဲ့ကြက်ချင်းဒီကားတွေနဲ့ဒါ19ရက်နေ့စတင်မှာရောက်သွားပြီသွားလိုက်ကြည့်ကြလိုက်သိမ်းကြအဲ့မှာပြစ်ကြခတ်ကြအဲ့ရနေပြီမှာတနင်္ဂနွေလုံးလန်ဒန်လန်ဒန်ရက်ွက်တယ်ရက်ွက်တိုင်းပါတာနော်ပြေးကြတာလူတိုင်းပြေးတာဒါမဲ့မီတာတရာကိုပန်းမဝင်ပါဘူးအမယူကောက်ပွဲလုပ်ပြီးမှကြီးညာပေးလိုက်တဲ့အချိန်မှာအကုန်လုံးမေ့သွားပြီးတော့ပါတီတွေထောင်ပြီးတော့ပါတီနိုင်ငံရေးတွေဖြစ်သွားတော့တာအဲ့ဒီအချိန်မှာ NLD ပါတီဝင်ရင်ဒေါ်ဆန်းစုကြီးဥဆောင်တဲ့အဖမ်းမခံရဘူးပြောလို့ NLD ပါတီကိုပြေးဝင်ကြတဲ့လူအများကြီးကျွန်တော်ပါဝင်အမကိုမီတို့ဥဆောင်ပြီးလူပေါင်းတဲ့ပါတီကိုတည်ထောင်တာလမ်းမတော်မှာတောင်းသားတွေအကုန်လုံးကိုမီတို့ပါတီကိုဝင်ကြတယ်ကျွန်တော်တို့ကကြတော့ NLD အဲ့ဒီချိန်မှာစဖမ်းနေပြီတော့ခိုတဲ့လူကခိုဖို့ပြေးကြသွားကြသွားကြလာကြပြေးကြပေါ့အဲ့တော့အဲ့ဒီချိန်မှာ NLD ပါတီကိုဝင်ရင်အဖမ်းမခံရဘူးဒေါ်ဆန်းစုကြည်ရှိနေတယ်ဒေါ်ဆန်းစုကြည်နဲ့သူတို့နဲ့ပြေးလေတယ်ဆိုပြီးတော့ပြေးဝင်ကြတဲ့လူတွေလည်းအများကြီးပဲအစပိုင်းကိုအဲ့တော့ NLD ပါတီရဲ့ယုံကိုဒေါ်ဆန်းစုကြည်ရဲ့54အိမ်မှာစလုပ်ဦးအောင်ကြည်တို့နဲ့ဖွဲ့ရန်ကုန်တိုင်းယုံကိုကြောက်တရားမျိုးနဲ့ဖတ်စိုတဲ့အထက်လမ်းမှာဖွဲ့တော့မျိုးနဲ့ယုံတွေလိုက်ဖွင့်ပေါ့မျိုးနဲ့ယုံဖွင့်ပွဲတွေမှာဆိုဒေါ်ဆန်းစုကြည်လာတယ်စကားတွေလိုက်ပြောပြီးအဲ့တော့တော်လိုင်းရေးအရှိန်ကနေငငယ်ရေးအရှိန်ကိုတခါတည်းပြောင်းသွားတာဘသူကမှဆန္ဒပြဖို့တူပါတယ်သတိမရတော့ဘူးအကုန်လုံးပြီးသွားပြီအဲ့တော့ပြေးကြတာပဲအဲ့မီတာတရားကိုပြေးဖို့လောက်ကြတာပဲပန်းမဝင်ကြဘူးတချို့ကစက္ကန့်တရားနဲ့ပန်းဝင်တယ်တချို့ကကျတော့စက္ကန့်တစ်ထောင်နဲ့ပန်းဝင်တယ်တချို့ကစက္ကန့်တစ်သိန်းနဲ့ပန်းဝင်တယ်ယနေ့ထိတချို့ကပြေးနေတုံးပဲတချို့ကလမ်းမာတင်လဲကြသွားတယ်တချို့ကလမ်းမာတင်ကြံခဲ့ပြီပြောချင်တာကဒီပြေးပြေးပြိုင်ပွဲမှာစကိုင်းမှာရှိတဲ့ဒေသခလူတွေကတော့ဒီပြေးပြိုင်ပွဲကိုပါဝင်နေတဲ့ပါဝင်သူတယောက်ပဲတယောက်သာဖြစ်တယ်။ဒါပေမဲ့တနိုင်ငံလုံးမှာရှိတဲ့အပြည်သမားတွေပါဝင်ဖို့လိုတယ်။ထူနီးလကောင်းပဲစစ်စက္ကန့်နဲ့ပန်းဝင်ဖို့ဆိုတာအားလုံးအတူတကွပြေးပြီးဖိဖိမမနဲ့သွားမှဖြစ်မယ်ဆိုတာကိုဒီနေ့ပတ်တူအနေနဲ့တည်ပြပေးလဲရပါတယ်။ရှိလေလုံးနှစ်ပတ်လေဖြစ်တဲ့တွေ့အနာမသိငင်နေ့မှာဖြစ်တာတွေလည်းရှိသေးတာပေါ့ဂျာပြေအစိုးရဖွဲ့မယ်ចောင်းသားတွေကဒေါ်ဆန်းစုကြည်အဲ့ဒီကဝောင်ကြီးဦးနုပြီးတော့တခြားဒီရဲဘော်တို့ကြီးဝင်အဲ့ ਨੇ ရန်ကုန်
စေတက္ကသိုလ်တည်းလမ်းမတော်မှာတွေ့ဆုံပေးတယ်နောက်ဆိုသူညှိနှိုင်းလို့အဆင်မပြေကြဘူးအဲ့မှာဝီဇုံဦးနုကသာလေသူသာလင်အစိုးရဖြစ်တယ်ဆိုပြီးကြာကြင်ညာတော့တာပဲသူကြင်ညာပြီးနောက်တည့်ရက်မှာအာနာသိမ့်တာပဲနောက်တည့်ရက်ညက်မှာအဲ့ဒီတုန်းကလေကျွန်တော်တို့ရဲ့ကောလာဟာလာကြီးနေရအများကြီးပင်လယ်ဝမှာအမေရိကန်ရေတက်ကြီးရောက်နေပြီအမေရိကန်ကဝင်သိမ်းတော့မယ်အဲ့တော့အစိုးရဖွဲ့ခိုင်းတယ်အမေရိကန်ကပဲဝင်လာတော့မယ်ပုံစံနဲ့ကောလာဟာလာတွေလည်းအများကြီးပဲဒုနီလကောင်88ကိုစပြိုးနေတဲ့ကာလပေါ့နော်မတ်လဘုံမောင်ရေးခင်းပေါ့ RND ကနေရန်ကုန်စစ်မှုတပ်ကတူကနေဖြစ်တဲ့ရေးခင်းကာလမှာအောက်ဆန်းဦးလာမယ်အောက်ဆန်းဦးလာမယ်ဆိုပြီးတော့ဒင်းလေးထွက်နေကြလဲအများကြီးပဲတကယ်ရောက်လာတာကအောက်ဆန်းစုကြည်မျောနေတာကအောက်ဆန်းဦးအဲ့တခါ88ကြီးပြီးတော့အရေးတပုံကြီးတွေပြီးပြီးတော့ဒီပါတီနိုင်ငံရေးတွေဖြစ်တဲ့ခါကျတော့ကျွန်တော်တို့မျောနေတဲ့အောက်ဆန်းဦးဆိုတဲ့လူကစစ်တပ်ထောက်ခံပွဲတွေကိုထောက်ခံတဲ့ပုံစံတွေနဲ့ထွက်လာပွဲထွက်လာတာကိုတွေ့ရတယ်။အဲ့ဒီအချိန်မှာအောက်ဆန်းစုကြည်ဆိုတဲ့ကျွန်တော်တို့ခေါင်းဆောင်ကတော့ဒေါက်အောက်ဆန်းစုကြည်ပေါ့သူတို့အခြေချုပ်ချထားလိုက်ပြီ။အဲ့ဒီအချိန်မှာအောင်ဦးအောင်ဆန်းဦးဆိုတဲ့သူတို့လင်မယားပေါ့ဦးအောင်ဆန်းဦးနဲ့အောက်ဆောင်ဇနီးတွေကိုတမတော်ထောက်ခံတဲ့ရှေ့တန်းကတမတော်သားတွေကိုထောက်ခံတဲ့ပုံစံနဲ့ပွဲထုတ်လာတာကိုတွေ့ရတယ်။အင်္ဂလန်ကဆီယံဝန်ကြီးတွေကျွန်တော်ထင်တယ်ပမ္မခဒေါက်တာမြတ်မြတ်ဝင်လာမသိဘူးကျွန်တော်နာမည်မေ့ကုန်ပြီ။ဒီကတမတော်ကြီးကိုထောက်ခံပါတယ်ဆိုတဲ့ထောက်ခံပွဲပုံစံနေနဲ့ပွဲပြန်ထုတ်လာတာ။တခါရုပ်ရှင်မင်းသမီးမုံမုံမြင့်အောင်တို့ဥဆောင်တယ်။အဖွဲ့တွေကဥညုံဝင်းတို့အဖွဲ့တွေကရှေ့တန်းမြန်တမတော်သားတွေကိုထောက်ခံပါတယ်ဆိုတဲ့ဟာမျိုးနဲ့ပွဲထွက်လာတာတွေပြီးရနေလေပြိုင်ပွဲတွေမြင်းပြိုင်ပွဲတွေဆိုကရည်တီးပြိုင်ပွဲတွေဖြင့်ပွဲတွေထွက်လာတာတွေလေပြိုင်ပွဲတွေအကြီးကျယ်လုပ်တာကရိုးကြီးမှာအဲ့မှာဒီအစိုးတော်တွေရုပ်ရှင်မင်းသားတွေတန်ခါဂီတအစည်းအုံရုပ်ရှင်အစည်းအုံအဲ့လိုမျိုးတွေနဲ့ပွဲထွက်လာတာတွေအဲ့ဒီလူတွေအားလုံးကိုမြေခွက်တွေပေးတာတွေဒါတွေအားလုံးတွေဒီမြန်မာနိုင်ငံမှာပြေးတဲ့လူတွေကပြေးနေတာပဲစစ်စကန့်အတွင်ပန်းမဝင်နိုင်ရတဲ့အကြောင်းရင်းတွေပဲအဲ့တော့ဒေသတစ်ခုတည်းပန်းဝင်လို့မရဘူးဒေသတစ်ခုတည်းပန်းဝင်လိုက်ရင်အဲ့ဒေသကိုသူတို့ကအိုက်ဆိုလေးလုပ်လိုက်မှာပဲဂျန်တဲ့ဒေသကိုတော်တော်သွားမှာအဲ့တော့တနင်္ဂနွေလုံးအတိုင်းတာနဲ့ပန်းဝင်ဖို့အတွက်ပြေးနေတာပဲကျွန်တော်တို့ပြေးနေတာပဲယနေ့လည်းပြေးနေတာပဲဒါမဲ့တမိုင်းရဲ့ဖြစ်ရဲ့အရာ88ရဲ့ခေါင်းဆောင်ចောင်းသားခေါင်းဆောင်၄ယောက်ကတော့ယနေ့ဘယ်အနေထားမှာရောက်နေပြီလဲအနှစ်30ဆိုတဲ့အချိန်ကာလမှာပြေးနေတော့မယ်ကျွန်တော်ကတော့ထောက်ပြသလိုမြေပြင်မှာရှိတဲ့လူကအဲ့ဒီတိုင်းကမြေပြင်မှာရှိပြီးလုံနေတဲ့လူနှစ်ယောက်တည်းကတယောက်ကတော့စစ်ကောင်စီဘက်ကိုပြည်ပသက်သားပါဝါတယ်ကိုမိုးဟိန်းနောက်တစ်ယောက်ကတော့ထဲထဲဝင်ဝင်ကျောင်းသားတက်မတော်ကြီးကိုတီထောင်ပြီးတော့လုတ်ကဲအနေပြီးတော့အမေရိကန်နိုင်ငံကိုရောက်ရှိပြီးတော့ဦးတော်လိုင်းရေးကာလမှာတော့ဂျမားကြီးရလည်းဖြစ်မှာပေါ့ဂျမားကြီးရဒီတိုင်းနေနေတဲ့လူတယောက်နောက်တယောက်ကတော့ပါတီနိုင်ငံရေးထောင်ထားပြီးတော့စစ်ကောင်စီဘက်ကသွားမဲ့ road map ကိုထောက်ခံပြောဆိုပြီးတော့ဒီလာမဲ့စစ်ကောင်စီလုံးမဲ့ယူကောက်ဘဲကိုဝင်ရောက်ရှင်ပြိုင်ဖို့ထောက်ပြန်သွားတဲ့ပုံစံဖြစ်နေတဲ့ဦးကိုကိုကြီးနောက်တယောက်ကတော့88ရဲ့အတိုင်းပဲခေါင်းဆောင်နေရာမှာရှိတယ်မြေပြင်မှာတော့မရှိဘူးဖြစ်ပြီးဆိုရင်သူပြန်ပေါ်လာတယ်။ဒါပေမဲ့သူဒီမြေပြင်မှာတော့ထဲထဲဝင်တွေ့ရခဲ့တယ်။ဒါ88တဲ့ကတွေ့ရခဲ့တာ။ဒါပေမဲ့သူဒီလက်ရှိမှာတော့တော်လန်ရေးရဲ့ခေါင်းဆောင်နေရာမှာတော့ရှိနေတယ်။အဲ့ဒါကကျွန်တော်တို့88ရဲ့အမှတ်တရများပါ။ကျွန်တော်ပြောတာတွေမှားခြင်းလည်းမှားမယ်။ဒါကျွန်တော်
တို့ဖြတ်တန်းခဲ့ရတဲ့တမိုင်းမှာကျွန်တော်တို့ကြုံတွေ့ရတဲ့ဟာကိုသုံးသက်ချက်တာဖြစ်တယ်ဘသူဘသူကမှနိနာလိုလေခြင်းဘသူဘသူကမှတိုက်ခိုက်လိုခြင်းရွေးချယ်မရှိပါဘူးတော့ဒါပေမဲ့ဆက်စကန်တော့ပတ်မှုန်သေးတာမှမယ်ပြီးတော့ပြင်းနေကြသေးတယ်အဲ့တော့ပြင်းနေကြသေးပြီ။အဲ့တော့ဒီနေ့ပတ်တူအနေနဲ့ဒီနေ့88နှစ်ပတ်လည်နေနဲ့အတူ88ကိုပြန်ပြောင်းတရိယာရင်အလုံးကိုပေါ်ပြပေးလိုက်ရပါတယ်။88မှာတကွာကြာဆုံးသွားတော့ဒေါ်လာရင်းကြီးကိုမောင်နှမများအားလုံးကိုကြည်မီတို့အပါဝင်ဘာဝင်မဦးတို့အပါဝင်ကိုစလိုင်းတို့အပါဝင်အားလုံးကိုလေးစားဥညော့အလေးပြုလျက်လူတွေကိုပြောချင်တာကလောကကြီးမှာလူတိုင်းလူတိုင်းဟာဒေသနေမွေသနေပါတော်လန်ရေးပဲလုံးလုံးမလုံးလို့တော်လန်ရေးပဲရှိရှိမရှိရှိဒီတော်လိုင်းကြီးကာလမှာကိုဒီတော်လိုင်းကြီးဖြတ်တန်းနေတဲ့2021 18လကာလမှာဘာမှမလုပ်ပဲတဖြုတ်ဖြုတ်ကျွေသွားတဲ့လူတွေအများကြီးပါဘာမှမလုပ်ပဲတဖြုတ်ဖြုတ်ကျွေနေတဲ့လူတွေအများကြီးပါလူတိုင်းလူတိုင်းမိမိရဲ့အသက်ရှင်အသက်ရှူတာဘယ်နေ့ရက်မလဲဘယ်ချိန်ရက်မလဲဘယ်တော့ဘယ်စက္ကန့်မှာရက်မလဲဘယ်သူမှမသိပါဘူးဒါပေမဲ့သေချာတစ်ခုကကိုယ့်ရဲ့လောက်ရများကိုတော့တမိုင်းကနေဆုံးဖြတ်ပြီးမှာအခုအခုကျွန်တော်ထောက်ပြတာတွေအားလုံးဒီကျွန်တော်မြင်တွေ့ခဲ့ရတဲ့ကြုံကြတာကိုဆုံးဖြတ်တယ်လို့ပဲကျွန်တော်ကလည်းလူတိုင်းတယ်လို့ပဲဆုံးဖြတ်မယ်တခြားလူတွေလည်းတယ်လို့ပဲဆုံးဖြတ်ကြမှာပဲတေချာတစ်ခုကဒီတမလွန်ကိုဘယ်သူမှရှောင်လွှဲလို့မရပါဘူးလူတိုင်းလူတိုင်းကျွန်တော်ပါဝင်မနှက်ဖြန်ဆိုတာလည်းမသေးကြပါဘူးဒီနေ့အခုလက်ရှိ present ကတည်ကြတယ်ဒီလက်ရှိ present မှာတည်ကြတာဖြစ်တဲ့အတွက်လက်ရှိ present ကမှာကိုယ့်ရဲ့လောက်ရက်တွေကနောက်နေ့ဆိုတာအလုံးကြားတဲ့လူတွေကရည်လိမ့်မယ်နောက်ဆိုတာမရှိဘူးချက်ချင်း present ပဲဘာလို့တော့မနေ့ပြင်ဆိုတာမတည်ကြဘူးနောက်တစ်စက္ကန့်ဆိုတော့မသေးကြဘူးအခုတောင်ကျွန်တော်ပြောနေရင်းနဲ့အသက်ရှူရက်ပြီးလဲကြသွားနိုင်တယ်အဲ့တော့တဖက်ကကျွန်ပိုင်ရှင်ကြီးတွေကအဲ့ဒီအသက်နဲ့လူတွေကိုချင်းချောင်းနေတာအသက်နဲ့လူတွေကိုလိုက်လံပြီးချင်းချောက်ပြောဆိုနေကြတာဒါပေမဲ့အဲ့ဒီချင်းချောက်ပြောဆိုနေတဲ့လူတွေကိုတိုင်းဒီနေ့တော်လည်ရေးကာလမှာဘလောက်ထိသူတို့အသက်တွေလည်းပြေးလိုက်ရပြီလဲကြောချင်တာကလူတိုင်းလူတိုင်းဟာအချိန်မရွေးလူလောကကြီးကိုထွက်ခွာသွားမှာအဲ့ဒီထွက်ခွာသွားမှာဖြစ်တယ်ကိုရှိနေတဲ့အချိန်မှာကိုယ့်ရဲ့ယက်တီချက်တွေကိုယ့်ရဲ့ပြောဆိုချက်တွေကိုယ့်ရဲ့ယူသားဖြောင့်မတ်မှုတွေအလွန်အမတန်အရေးကြီးတယ်ပြောချင်တာကသစ္စာတရားတော်လန်ရေးပေါ်မှာထားတဲ့သစ္စာ loyalty လို့ခေါ်တာပေါ့သစ္စာတော်လန်ရေးကိုပဲနံပါတ်1ထားမယ်တော်လန်ရေးကိုပဲဦးစားပေးမယ်တော်လန်ရေးအောင်ဖို့အတွက်ပဲအာယုံစိုက်မယ်တော်လန်ရေးတော်လန်ရေးတော်လန်ရေးဖြစ်တဲ့အတွက်
กูไม่ลงไหนเองลงไหนเนี่ยลูกกูเผยไปมั้ยกูไม่ลงไหนเองลงไหนเนี่ยลูกดิกูไล่หลั่นซี้ยกไปเนี่ยไปมั้ยกูไม่ลงไหนตอนหลังยี้สอดากูไปจี้มั้ยกูอัตตะแท้กูเนี่ยเทมพอจ่อจ้าหมู่ดิกูเนี่ยออมเหียนหมู่ดิแท้มะนัดဖြင့်กูเลยตีอ่ะมาဖြစ်တယ်တွင်กูไม่ตีกินมาดิตอนหลังยี้ด้วยအောင်မို့အောင်မြင်ဖို့လမ်းကြောင်းတွေကိုပဲချပေးသွားမယ်ဆိုတဲ့စိတ်ဓာတ်တွေနဲ့တွားဖို့လိုအပ်တယ်သူတို့မချင်းချောက်လဲသိမှာပဲသူတို့လာပြီးမပြစ်လဲသိမှာပဲသူတို့သေးတယ်မပေးလဲသိမှာပဲစောစောသေးတာနဲ့နောက်ကျသေးတာပဲကွာလားသူတို့သေးတယ်မပေးလဲသိမှာပဲအခြေတန်းသိမှာပဲဒီကြားထဲမှာကိုကျမ်းမာရေးတွေကြောက်လော်လကောင်အချောင်းရမျိုးကြောင်ကြောက်လော်လကောင်တဖြုတ်ဖြုတ်ပြီးတော့သွားနေကြတဲ့လူတွေအများကြီးပါကိုဆွေမျိုးသားချင်းတွေမှာကိုမြန်မာနိုင်ငံမှာဒီအာနာရှင်စနစ်ကြောင်လူတွေအသက်တူပြီးအသက်50နဲ့60မှာယောဂမျိုးစုံတွေ့တူစီဂျိုနှလုံးကြောက်ကက်ကင်ဆာအခုဆိုရင်တော့ကိုဗစ်ယောဂမျိုးစုံနဲ့ပြင်နေကြတာအရာဒီကိုအသက်ရှိနေတဲ့အချိန်မှာမလက်ဖြင့်လဲကိုသိနိုင်တယ်ကိုတသက်လုံးရှာထားတာတွေကိုတသက်လုံးလှုပ်ထားတာတွေအားလုံးကိုတော်လန်ရေးအတွက်လှုပ်ပေးခဲ့မယ်ဆိုတဲ့စိတ်တယ်မလက်ဖြင့်လဲသိသွားနိုင်တာတော့အဲ့တော့စိတ်တက်သစ္စာတရားတော်လန်ရေးကိုဦးစားပေးမှုနိုင်ငံအတွက်ဦးစားပေးမှုနိုင်ငံအတွက်လှုပ်ပေးခဲ့မယ်ဆိုတဲ့စိတ်တယ်အဲ့ဒါမလုပ်လဲသိမှာပဲနော်တကယ်သိနေတာပဲအများကြီးကျွန်တော်တို့ရွယ်တူတန်းတွေတဖြုတ်ဖြုတ်နဲ့သွားနေတာလူတိုင်းသိတယ်ဟုတ်ပါတယ်တရုတ်ပြည်ကမြန်မာတန်မတ်တောင်နှလုံးဖောက်ပြီးသိသွားတယ်တရုတ်ပြည်မှာတန်မတ်တွေသိတာ၄ယောက်ရှိပြီတဲ့ကျွန်တော်လည်းဖတ်ရတာပဲပြောချင်တာကအချိန်မျိုးသိမှာဦးမင်းအောင်လိုင်းလည်းသိမှာပဲဦးဆိုးဝင်းလည်းသိမှာပဲလူတိုင်းသိမှာဗျာလာမချင်းချောင်းနေချင်းချောင်းနေလို့အပေါ်ပဲသိမှာအသိတော့မတတ်လည်းသိမှာပဲဒါလည်းအသိတော့တတ်တဲ့လူလည်းသိမှာပဲလူတိုင်းသိမှာဘယ်သူမှဒီတမလုံးကိုရှောင်လွဲလို့မရဘူးလူတွေကိုတတ်မယ်ဖြတ်မယ်လူတွေကိုတတ်မယ်ဖြတ်မယ်ဆိုတဲ့စကားလုံးတွေနဲ့ချင်းချောင်းနေကြတယ်အချောက်တရားတွေထည့်နေကြတယ်အသိတော့လည်းသိမှာဘာဖြစ်လို့လဲဥနေဝင်းလည်းသိသွားတာပဲအာနာရှင်ဥနေဝင်းကြီးလည်းသိသွားတာပဲသူရသက်ပံမနေနိုင်ဘူးသူရဲ့ကြော်ကြားမှုတွေသူရဲ့ပတ်စံတွေနဲ့အခုသူမြည်တွေခန်းစားနေရတာအဲ့ဒီဘီလီယံကျော်ပတ်စံကြီးတွေနဲ့အသက်200ဖြစ်အောင်သူမလုပ်ပေးနိုင်ဘူးသူတည်သွားတာပဲလူတိုင်းတည်မှာလူတိုင်းတည်မှာကျွန်တော်တို့မင်းသားကြီးဖုံဖုံပေါ်ရတယ်ကွယ်လွန်သွားတာပဲဦးကျော်ဟင်းကြီးလူတိုင်းတည်မှာအဲ့တော့အစီအရင်နဲ့မချင်းချောင်းနဲ့ဒါကိုဆိုလို့ချင်တာအားလုံးမင်္ဂလာပါ